မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ9ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့အကြမ်းဖက်စစ်ကောင်စီက VPN အသုံးပြုနေသူများကိုဖမ်းဆီးပြီးတော့ထောင်ဒဏ်တစ်နှစ်ကနေ3နှစ်အထိချမှတ်နိုင်တဲ့ဥပဒေကြမ်းကိုရွေးချယ်လျက်ရှိပြီးမကြမီမှာအတည်ပြုရန်ကြေညာဖို့ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကမေလ30ရက်နေ့ကနေစတင်ပြီး VPN များကိုအသုံးမပြုနိုင်ရန် Secure Web Gateway နဲ့ပိတ်ပင်လိုက်တယ်လို့သိရပါတယ်ဒါပေမဲ့ VPN များအားလုံးကိုမပိတ်နိုင်ပဲပြည်သူများက Facebook ကိုဆက်လက်ပြီးတော့အသုံးပြုနေတယ်လို့သိရပါတယ်ဒါကြောင့်စစ်ကောင်စီက Cyber လုံခြုံရေးဥပဒေကြမ်းကိုရေးဆွဲပြီးတော့ VPN များအသုံးပြုရင်ထောင်ဒဏ်တစ်နှစ်ကနေ3နှစ်အထိ၎င်းငွေဒဏ်များကို၎င်းချမှတ်နိုင်တဲ့ဥပဒေကိုမကြမီမှာအတည်ပြုကြေညာရန်ရှိတယ်လို့သိရပါတယ် Secure Gateway နဲ့ VPN တွေကိုပိတ်ပင်လိုက်ပေမဲ့လည်းပြည်သူတွေက Facebook ကိုဆက်သုံးနေတော့မဲ့လေအဲ့ဒါကို Cyber လုံခြုံရေးဥပဒေကြမ်းထုတ်ပြီးတော့ထပ်ပြီးအရေးယူဖို့လုပ်နေတယ် Facebook ကိုခိုးသုံးရမယ့်အခြေအနေဖြစ်လာတော့မယ်VPN ပိတ်လိုက်တော့ Facebook Live Feed တွေတအားကျသွားပြီးတော့ပြည်သူတွေလည်းဒုက္ခရောက်နေကြတယ်။စီးပွားရေးတွေလည်းလုံးမရတာမျိုးဖြစ်နေတယ်လို့မြန်မာဆက်သွယ်ရေးလုပ်ငန်းသတင်းအရင်းမြစ်ကပြောဆိုထားပါတယ်။အကြမ်းဖက်စစ်ကောင်စီကနိုင်ငံမတည်မငြိမ်ဖြစ်နေမှုဟာ Facebook ကြောင့်ဆိုပြီးတော့ပိတ်ပင်ရန်ပုံစံအမျိုးမျိုးနဲ့ကြိုးပမ်းလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပြည်တွင်းရွှေဈေးကွက်မှာရွှေဈေးနှုန်းများတည်ငြိမ်ရေးအတွက်ဆိုပြီးတော့စစ်ကောင်စီကရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကဥက္ကဋ္ဌဦးမျိုးမြင့်နဲ့အတွင်းရေးမှူးဦးဝင်းမြင့်တို့ကိုစစ်ကောင်စီကခေါ်ယူထိန်းသိမ်းထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ30ရက်နေ့ရွှေဈေးနှုန်းများဟာအခောက်ရွှေတစ်ကြက်သားကိုငွေကျပ်59သိန်းအထိအမြင့်ဆုံးကိုမြင့်တက်သွားတဲ့အချိန်စစ်ကောင်စီကရွှေကုန်သည်22ဦးကိုဖမ်းဆီးခြင်းနဲ့ရွှေဆိုင်ပိုင်ရှင်ဝယ်ရောင်းပွဲစား10ဦးတို့ကိုဖမ်းရန်ထုတ်ခြင်းများကိုဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ရန်ကုန်တိုင်းရွှေအသင်းဥက္ကဋ္ဌဦးမျိုးမြင့်နဲ့အတွင်းရေးမှူးဦးဝင်းမြင့်တို့ကိုအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနစားသုံးလုံးကခေါ်ယူထားတယ်လို့သိရပါတယ်။ဖမ်းတာတော့မဟုတ်ပါဘူးခေါ်ထားတာပေါ့ဒီလိုပဲဈေးတက်လာရင်ခေါ်နေကြပဲလေဖမ်းတာအမှုဖွင့်တာမျိုးမရှိဘူးအိမ်နဲ့အဆက်အသွယ်ရှိတယ်ထမင်းပို့လို့ရတယ်ဆက်သွယ်လို့ရတယ်တခါတလေစစ်တပ်ကသဘောကောင်းရင်တော့မနက်ပိုင်းစားသုံးလုံးရုံးကိုလာတနေကုန်နေညနေမှပြန်ဆိုပြီးတော့ခေါ်တာမျိုးလည်းရှိတယ်လို့ရန်ကုန်ရွှေကုန်တွေကပြောဆိုခဲ့ပါတယ်ဒါအပြင်ရန်ကုန်ရွှေအသင်းရဲ့ 1GEA Facebook စာမျက်နှာမှာနေ့စဉ်ရွှေဈေးနှုန်းများသတ်မှတ်တင်ပြခြင်းများကိုစားသုံးလုံးနဲ့စစ်ထောက်လမ်းရေးစရဖကအနီးကပ်ကြီးကြပ်ကွက်ကဲနေကြောင်းသိရပါတယ်အခုကရွှေဈေးနဲ့ငွေဈေးကိုချမယ်ဆိုပြီးတော့စစ်ကောင်းဆောင်ကိုယ်တိုင်ကြီးကြပ်ပြီးစီမံချက်နဲ့လောက်တာဆိုတော့သူတို့ကအကုန်လုံးကိုထိန်းချုပ်ထားတာ 1GA ရဲ့ Facebook ကိုစစ်တပ်ကကြီးကြပ်ကွက်ကဲနေတာလို့ရန်ကုန်ရွှေကုန်သည်များကပြောဆိုခဲ့ပါတယ်လက်တလောပြင်ပဈေးကွက်မှာအခောက်ရွှေတစ်ကြက်သားကိုငွေကျပ်53သိန်းနဲ့54သိန်းကြားရှိနေတဲ့အချိန်စစ်ကောင်စီထိန်းချုပ်ထားတဲ့ 1GEA Facebook မှာတော့နေ့စဉ်အခောက်ရွှေတစ်ကြက်သားကို48သိန်းဝန်းကျင်သာရွှေဈေးနှုန်းသတ်မှတ်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုး update ဖြစ်နေတဲ့သတင်းများကိုတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel က warning ထိထားတဲ့အတွက်နေ့စဉ်သတင်းများကိုကျွန်တော်ရဲ့ channel အသစ်ဖြစ်တဲ့ Revolut Burma News Channel မှာဆက်လက်ပြီးတော့တင်ဆက်ပေးသွားပါမယ်ခင်ဗျာမြေပြင်ရဲဘော်တွေနဲ့စစ်ဘေးရှောင်ပြည်သူများကိုကူညီပေးနေတဲ့ channel ဖြစ်တဲ့အတွက်လူကြီးမင်းတို့အနေနဲ့အလူငွေထည့်เสียမလို့ပဲ subscribe လေးတစ်ချက်နှိပ်ပေးရုံနဲ့ကူညီပေးကြဖို့ကိုမေတ္တာရက်ခံတောင်းဆိုလိုက်ပါရစေခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မြန်မာစစ်တပ်ဟာ၎င်းတို့ကိုစန့်ကျင်သူများကိုတိုက်ခိုက်ရမှာကြီးတပ်နဲ့လေတပ်တို့ကသာအဓိကအားကိုးပြီးတော့တိုက်ခိုက်လေရှိတော်လဲစစ်ဗိုလ်ချုပ်များရဲ့အကျိုးစီးပွားအများပြားရှိတဲ့ငပလီကမ်းခြေအပါအဝင်တန်တွဲမြို့မကြဆုံးရေးအတွက်ခုခံရမှာတော့ရေတပ်အထူးတိုက်ခိုက်ရေးတပ်ဖွဲ့ဝင် Navy စီးများကိုထုတ်သုံးနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်တောင်ပိုင်းတန်တွဲမြို့နယ်တိုက်ပွဲများမှာစစ်ကောင်စီတပ်ကရေတပ်အထူးတိုက်ခိုက်ရေးတပ်ဖွဲ့ဝင် Navy စီးများကိုပါထုတ်သုံးပြီးတော့ခုခံကာကွယ်နေတယ်လို့ရခိုင်တပ်တော် AA ကဇွန်လ9ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်တန်တွဲမြို့နယ်ဒေါ်ပွဲခုံကျေးရွာရဲ့အနောက်မြောက်ဘက်3ကီလိုမီတာအကွာအဝေးနဲ့ဂေါတောင်တန်းအနီးမှာပြီးခဲ့တဲ့ဇွန်လ2ရက်နေ့နဲ့3ရက်နေ့များမှာစစ်ကောင်စီတပ်နဲ့ AA တို့တိုက်ပွဲများဖြစ်ပွားခဲ့တယ်လို့ပြောဆိုခဲ့ပါတယ်စစ်ကောင်စီတပ်ကပင်လယ်ပြင်ကစစ်သင်္ဘော3စီးလေကြောင်းပစ်ကူလက်နက်ကြီးပစ်ကူအများအများနေဗီစီတပ်ဖွဲ့ဝင်များနဲ့အဲ့ဒီနေရာတွေကိုအသေးအကံခုခံနေတော်လဲ AA တပ်ဖွဲ့ဝင်များကဗျူဟာမြောက်တိုက်ပွဲဝင်နိုင်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်များအထိကအကျအဆုံးများစွာနဲ့ဂစင်ကလျားနဲ့ထွက်ပြေးနေရတယ်လို့ AA ကပြောဆိုထားပါတယ်Navy SEAL ဆိုဒီမှာစစ်စင်ရေးဆောင်ရွက်တဲ့မြေပြင်ရေပြင်ဝေဟင်ပတ်ဝန်းကျင်တို့ကိုအစွဲပြုပြီးတော့အမည်ပေးထားခြင်းဖြစ်ပြီးရေတပ်အထူးစစ်စင်ရေးတိုက်ခိုက်ရေးတပ်ဖွဲ့များရဲ့အခြေခံအုတ်မြစ်ဖြစ်တယ်လို့ American နိုင်ငံစစ်ရေးသတင်းများကိုဖော်ပြတယ် military.com ကအတိတ်ပဲဖွင့်ဆိုထားပါတယ်၎င်းတို့ဟာမြည်သည့်စစ်ရေးပတ်ဝန်းကျင်မှာမဆိုအထူးစစ်စင်ရေးတာဝန်အမျိုးမျိုးကိုဆောင်ရွက်ရန်စနစ်တကျစုဖွဲ့လေ့ကျင့်သင်ကြားပေးထားပြီးတော့အဆင့်မြင့်လက်နက်ကိရိယာများကိုကန်ဆောင်ထားတဲ့သူတွေဖြစ်တယ်လို့ပြောဆိုထားပါတယ်တန်တွဲမြို့တိုက်ပွဲများမှာစစ်ကောင်စီရဲ့ရေတပ်ရဲ့
စစ်သုံးအမြန်ရှက်ပြေးရေရင် speedboat တစည်းကိုနင်းမြုပ်အောင်လို့တိုက်ခိုက်နိုင်ခဲ့တယ်လို့ AA ကပြောဆိုထားပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်အလောင်းအမြောက်အများလက်နက်ခဲယမ်းများစစ်သုံးဆောင်ပစ္စည်းများကိုတင်စီရမိပြီးတော့ထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုကမ်းခြေတလျှောက်မှာလိုက်လံရှင်းလင်းတိုက်ခိုက်လျက်ရှိတယ်လို့ AA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အမ်းမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့တောဟိန်းတောင်စခန်းကိုအပိသက်သိမ်းပိုက်ရယူနိုင်ရေးကြိုးပမ်းလျက်ရှိရမှာတောဟိန်းတောင်ပတ်ဝန်းကျင်မှာတိုက်ပွဲများဆက်လက်ပြင်းထန်နေတယ်လို့ပြောဆိုခဲ့ပါတယ်အန်တန်တွဲတိုက်ပွဲများအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်100ထက်မနည်းသေဆုံးသွားပြီးတော့ AA ဘက်ကလည်းအသက်ခန္ဓာကိုပေးဆက်ဆွန့်လွတ်ခဲ့ရတဲ့တပ်ဖွဲ့ဝင်များရှိတယ်လို့ဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်အရေးကြီးသတင်းကတော့စကိုင်းတိုင်းစကိုင်းမြို့နယ်လက်ပတန်းကျေးရွာဘုံကြီးကျောင်းကိုဇွန်လ10ရက်နေ့မနက်ပိုင်းကစစ်ကောင်စီအုပ်စုကတိုက်လေယာဉ်နဲ့ဘုံကျဲမစ်ဆိုင်းဒုံးနဲ့ပစ်ခတ် drone နဲ့ပါဘုံကျဲတပ်ဖြတ်ခဲ့ရာတန်ခါ2ပါးအပါအဝင်10ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ10ရက်နေ့မနက်ပိုင်းကစကိုင်းမြို့နယ်ထန်းတော်စိတ်ကျေးရွာအုပ်စုလက်ပတန်းကျေးရွာဘုံကြီးကျောင်းထဲမှာဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ပကဖပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပလာဖအဖွဲ့ဝင်နဲ့ဒေသခံပြည်သူတချို့အစည်းအဝေးပြုလုပ်နေတဲ့အချိန်မနက်10:00နာရီဝန်းကျင်မှာစစ်ကောင်စီအုပ်စုက drone နဲ့စတင်တိုက်ခိုက်နေပြီးတော့ရှေ့စစ်နောက်စစ်ဆိုးသလိုတိုက်လေရင်နဲ့ဘုံကျဲကမစ်ဆိုင်းဒုံးတွေနဲ့ပါပစ်ခတ်တပ်ဖြတ်ခဲ့တာလို့ဆိုပါတယ်တိုက်လေရင်နဲ့ဘုံနှလုံးကျဲပြီးမစ်ဆိုင်းဒုံးနဲ့10ချိန်ခန့်ပစ်ခတ်ခဲ့တာဖြစ်ပြီးចောင်းဆောင်တွေပျက်စီးကဘုံထိမှန်လို့ဘုံကြီးចောင်းဆောင်ထဲမှာရှိနေတဲ့တန်ခါ2ပါးနဲ့လူ3ဦးចောင်းဆောင်အပြင်ဘက်မှာရှိနေတဲ့3ဦးနဲ့စုစုပေါင်း10ဦးသေဆုံးခဲ့တာလို့ဒေသခံသတင်းအရင်းမြစ်ကပြောဆိုခဲ့ပါတယ်ចောင်းထဲကဘုံကြီး2ပါးနဲ့လူ3ယောက်သေဆုံးတယ်ចောင်းပြင်မှာရှိနေတဲ့3ယောက်သေဆုံးပါတယ်လို့ပြောဆိုခဲ့ပါတယ်စစ်ကောင်စီအုပ်စုကတိုက်လေရင်နဲ့ဘုံကျဲတပ်ဖြတ်ပြီးတဲ့နောက်မှာဘုံကြီးចောင်းကို drone နဲ့ထပ်မံဘုံထုတိုက်ခိုက်တယ်လို့တိုက်လေရင်နဲ့ဇက်တိုက်ပြန်ဝဲနေတာကြောင့်ဘုံကျဲတိုက်ခိုက်ခံရတဲ့နေရာကိုဝင်ရောက်ကကုညီကယ်ဆယ်ရေးလုပ်ဖို့အတွက်အခက်အခဲဖြစ်ခဲ့ရတယ်လို့ဆိုပါတယ်အရင်ဆုံးပထမဆုံး drone နဲ့ချတယ်ပြောတယ် drone နဲ့ချပြီးတော့လေကြောင်းပစ်ကူလာတာလေကြောင်းနဲ့တိုက်ခိုက်တာဘုံကြီးကျောင်းဆောင်2ဆောင်လုံးပျက်စီးသွားတယ်လို့ဒေသခံတော်လိုင်းတပ်ဖွဲ့ဝင်တို့ကပြောပါတယ်။ဒါအပြင်တိုက်လေရင်နဲ့ဘုံကျဲတပ်ဖြတ်ပြီးတဲ့နောက်မှာလည်းစစ်ကောင်စီအုပ်စုကအဲ့ဒီလက်ပတန်းကျေးရွာကိုအရာတော်မြို့မှာတပ်ဆင်ထားတဲ့ဟာဝဲဇာလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တာမြေပြင်ကနေစစ်ကြောင်းထိုးတာစေဝါကုသဖို့အတွက်မြို့ပေါ်ကိုတက်နိုင်ခြင်းရှိတဲ့လမ်းတွေမှာပိတ်ဆို့စစ်ဆေးတာတွေကိုလုပ်နေတယ်လို့ဆိုပါတယ်။ဒဏ်ရာရတဲ့သူတွေကိုအလွယ်တကူကယ်ထုတ်တာစေကူတာတွေကိုမလုပ်နိုင်အောင်လို့ရည်ရွယ်တာပေါ့ဗျာ။အကုန်လုံးကိုတပ်ပစ်ဖို့ကိုစ조사နေတာလို့ဒေသခံတို့ကပြောဆိုထားပါတယ်စစ်ကောင်စီအုပ်စုဟာဇွန်လ3ရက်နေ့ကလည်းစကိုင်းတိုင်းမင်းကင်းမြို့နယ်မတော်ကြီးရွာမှာကျင်းပနေတဲ့တော်လိုင်းရဲဘော်တအုပ်ရဲ့မင်္ဂလာပွဲကိုတိုက်လေရင်နဲ့ဘုံကျဲတပ်ဖြတ်ခဲ့ရာကလေးငယ်နဲ့အမျိုးသမီးတွေအပါအဝင်ဒေသခံ33ဦးသေဆုံးခဲ့ပြီးတော့60ကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီမတော်ရွာကိုလည်းတိုက်လေရင်နဲ့ဘုံကျဲတပ်ဖြတ်ပြီးတဲ့နောက်မှာဒဏ်ရာရတဲ့သူတွေကိုအလွယ်တကူကယ်ထုတ်ပြီးတော့စေဝါကုသပေးတာတွေမလုပ်နိုင်အောင်လို့စစ်ကောင်စီအုပ်စုကမင်းကင်းမျိုးပေါ်ကနေပြီးတော့လက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်သလိုမတော်ကြီးရွာရဲ့အနီးဝန်းကျင်မှာရှိတဲ့ကျေးရွာတွေကိုလည်းထပ်မံပြီးတော့တိုက်လေနဲ့ဘုံကျဲတပ်ဖြတ်ဓာတ်တွေကိုလှုပ်ဆောင်ခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းမုံရွာမြို့ကံမကျေးရွာအနီးမြို့ပတ်လမ်းမှာစစ်ကောင်စီကအပြစ်မဲ့တဲ့အမျိုးသားတအုပ်ကိုပြစ်တက်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ9ရက်နေ့မနက်8:00နာရီဝန်းကျင်အချိန်မှာအမျိုးသားတအုပ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်များကတနက်နဲ့ပြစ်တက်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်မုံရွာမြို့ပတ်လမ်းကံမကျေးရွာအနီးကိုစစ်ကောင်စီတပ်ဖွဲ့ဝင်များကကားနဲ့ရောက်ရှိလာပြီးတော့ကားပေါ်ကအမျိုးသားတအုပ်ကိုဆွဲချကတနက်နဲ့တစ်ချက်တည်းပြစ်တက်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်ကားပေါ်ကနေယောက်ျားတစ်ယောက်ကိုဆွဲချပြီးတော့တနက်နဲ့တစ်ချက်တည်းပြစ်တက်လိုက်တာပြီးတော့မှနိုင်ရေးကူညီမှုအသင်းကားရောက်လာတာလို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်စစ်ကောင်စီတပ်ဖွဲ့ကအမျိုးသားတို့ကိုပြစ်တက်ပြီးတော့ပြန်လည်ထွက်ခွာပြီးတဲ့အချိန်မုံရွာလူမှုကူညီရေးအသင်းကားတစ်စီးရောက်ရှိလာပြီးတော့အလောင်းကိုတည်ယူသွားတယ်လို့သိရပါတယ်အသက်ခံရတဲ့သူဟာမြည်သူမြည်ဝါဖြစ်ကြောင်းကိုတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်အသက်ခံရတာယောက်ျားလေးဆိုတာတော့သိကြတယ်ဘသူလဲဆိုတာတော့သိချမသိဘူးပြီးတော့လူနာတင်ကားရောက်လာပြီးတော့တင်သွားတဲ့နိုင်ရေးတဲ့ကားနဲ့အတူစစ်သားများလိုက်ပါလာတဲ့အိမ်စီးကား2စီးလဲပါဝင်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ